တီလွဲလွဲရခြင်းယေရှုရှင်တို့ရိပ်ရာဝါသားမှာဟွာခဲ၍သင်္ဘောပေါ်သို့ရောက်ပြီးလေလက်နာခံရန်ပတ်စံအိတ်ကိုဆန်းနေတဲ့ကြိုင်နဲ့ကျွန်တို့၏ပတ်စံအိတ်ထည့်ထားသောအတွင်းအိတ်တွင်အထုပ်ပြားချက်ချက်ကလေးတစ်ခုကိုတွေ့ရသဖြင့်ထူးဆန်းလှပေသည်ဟုကြပြပါရာထုတ်ယူကကြည်လိုက်၏ထုတ်ကလေးမှာအလူတစ်ခုမှလက်ဆောင်ပေးသောစက်ကွေတဲအတွင်းနဲ့တစ်စုံတစ်ခုကိုထဲကကြက်ကြက်နန်းနာချိုးခေါက်၍ထုတ်ထားပြီးလေအပေါ်ကအကြည်ကျွန်းနှင့်ရှင်းအောင်ထား၏ဖြည့်ဖွင့်၍ကြည်လိုက်သောအခါတွင်အတွင်း၌ပန်တိုလက်ကင်ပေါ်ဝါလေးတည်းဝီတိုရီယာတဲ့ဈေးကောင်းပါသောတကြက်တန်ငွေစက်ကူတစ်ချံနဲ့စာတူကလေးတစ်စောင်ကိုတွေ့ရပြီထိုစာကလေးမှာရွေးသေးစွာစာရေးပါသည်ကိုကံကောင်းရှင်ကိုကံကောင်းလမ်းမှာတုံးဖို့အတန့်စုထားတဲ့ငွေတစ်ချက်ကိုပေးလိုက်ပါသည်ရှင်ပြီးတော့အတန့်အကြိမ်ဆုံးလက်ကင်ပေါ်ဝါကလေးလည်းပေးလိုက်ပါသည်ရှင်ကျောင်းပိတ်တိုင်းအတန့်တို့စီကိုမြန်မြန်ပြန်လာပါရှင်အတန်းတို့စီကလည်းစာပြန်မှမယ်ရှင်။ကျောင်းပိတ်ရင်ဆက်ဆက်ပြန်ခဲ့ပါရှင်။အတန်းညှော်နေပါမည်ရှင်။ညီမကလေးအတန်းဦးတော်စာကလေးပင်ဖြစ်၏။ကျွန်ုပ်ဒီလက်မှတ်မြူသေးပဲသူစာကလေးနဲ့လက်ကင်ဘဝကလေးကိုကြည့်ကပင်မောလျံတို့လာခဲ့မိပေသည်။ပင်မောကလားတို့သည်ကုန်းမောင်ထိုးတင်ကြပြီးကုန်းမောင်ကိုထိုးတင်ကြပြီးဖြစ်၍ပင်မောသည်စိတ်ခံမှတရွေ့ရွေ့ခွာသာပြီကျွန်တော်လဲနိုင်လဲသောနှလုံးဖြင့်တရွေ့ရွေ့ရွေ့ကကျန်ရင်ကတော့ညီမကလေးအနှံ့ကြီးရမျိုးကလေးကိုတွေးဝင်ငေးမောကကြည့်ရင်ရင်သွင်းနိုင်လှိုက်လိုက်လဲလဲဝမ်းနဲ့မိပြီတော့ဒီညီတိုင်းကြောင်း၌ကျွန်ုပ်ကြိုးစားရပုံတို့ကိုရေးလျင်ကဆုံးနိုင်ွယ်ချင်းနေမဟုတ်ပြီဤနေရာသည်ကျွန်ုပ်၏ဖြစ်စဉ်မှန်တမ်းကိုရေးသားပြီးအချိန်၌ကျွန်ုပ်၏ဝှလုံများသည်ကျွန်ုပ်၏ကျူးဒဏ်ခံယူချက်ကိုတရားလွတ်တော်ကျုံ၌တင်ကခြောက်လဲကြံများပေး၍ပင်နေကြပေပြီကျွန်ုပ်၌အချိန်များစွာမရှိတော့ပေထို့ကြောင့်ကျွန်ုပ်၏ဖြစ်စဉ်မှန်တမ်းကိုအတူချုံနိုင်သည့်နေရာတို့၌ချုံရပေတော်မူဖြစ်ထို့ကြောင့်အတူချုံရမည်ဆိုပါလျှင်ကျွန်ုပ်မြေတိုင်းကြောင်းတက်၍နေရာ၌အတန်ကလေးတို့ထံလာတဲ့မှန်မှန်စားရသောကြထဲဤကျောင်းဝင်ကျောင်းသားဘွား၌နေထိုင်ရသောကြောင့်အစာတောင်းနေတန်းအချိန်မှန်ကန်သည့်အားလျော်စွာကျွန်ုပ်သည်ကျွယ်သားကြည်ရွာ၏လေးကျင်ကန်းများကိုကြက်ကြက်နတ်နာကြီးလိုက်စားခဲ့ဤအတွေ့အသားတက်ပြိုးခြင်းဖြစ်သည့်အလျောက်ကျွန်ုပ်မှာကားဗလာလင်းမြန်စွာကျိုင်းလာပြန်နောက်ဆုံး၌ကျောင်းနေပဲမိတ်ဆွေများကပြန်တပြုတ်ကံကောင်းဟုအမိပြောင်ပေးထားကြ၏အကြောင်းမူကားကျွန်ုပ်မှာအင်းကြီးကျွတ်ဘောင်းမီတူဆိုလျင်အလွန်ကြည့်၍ကောင်းသောအားရစရာကိုလုံးရှိတော်လဲကြက်ကြက်နန်းနာအပေါ်အင်းကြီးနှင့်ချက်လယ်မှာဝက်လိုက်သောအခါမိုးမောင်းနေသောပခုံးကျွတ်သားများကြောင့်တပြုတ်နှင့်တူသောကြောင့်ဖြစ်ပေသည်ကာယဗလပြည့်ပြူလာသည်၌တဲအိတ်တို့လေးကျင်ခဲ့သည်နောက်ဆုံး၌မပြောပင်မျိုးထက်ပိုင်းနိုင်တဲ့ကျူအောင်ထိုးနိုင်ခဲ့ဤခန်း၌ရင်ထဲတွင်ကိုဗလာနှင့်ကိုလက်သည်စုပ်ကိုကြည့်ကပြုံးမိပြုံးလိုက်တော့အခါတွင်ကျွန်ုပ်၌ရွှေသားတစ်ချောင်းဝါးကလေးပေါ်၍လာရာထိုရွှေသားကိုကျင်းပင်ထပ်၍ပြုံးလိုက်မိပြီးနောက်အော်မောင်ငင်းအောင်ဟုဆိုကရင်မအောင်အသက်ချူမိပေသည်မောင်ငင်းအောင်၏လက်ချက်ကြောင့်နဲခဲ့ရသောသွားမှာပြန်၍မခိုင်တော့သဖြင့်ကျွန်ုပ်သည်ငွေကလေးချစ်ချစ်ချုပ်ချုပ်စုကချစ်ကြက်တံရွှေသားတစ်ချောင်းကိုဆိုက်ခဲ့ရပြီရွှေသားကိုမြင်မိတိုင်းဖြစ်ခဲ့သည်များကိုတတိယဤနည်းနည်းတိုင်းသွားတတ်အပြီးမှန်တဲ့၌ကြည်လိုက်ရင်ထိုချစ်သားဘဝသည်ကျွန်တော်ဤဘဝတန်ဓိဋ္ဌံကြီးကိုမမေ့အောင်ဖန်တီးလျက်အနာရွတ်မြင်တိုင်းမဟောကိုမကြည်သောကေဟုတ်ကဲ့သို့ရှိရပြီအတ္တဓမ္မတလားတကောင်သာမန်မှန်လာ၏သူစားကလေးမှာသူမိပါများအကြောင်းမျိုးရွာအကြောင်းမြေတိုင်းအစ်စပတ်တော်ကြီးကမင်းမြန်သည်ဆိုသောအကြောင်းတွေအားလုံးပါ၏တွေ့ရတွင်သူစားကလေးစုံတိုင်းအကိုကံကောင်းကိုအတန်အမြဲတရီရပါသည်ရှင်ဘယ်တော့မှမမိပါဘူးချင်းကျောင်းပိတ်ရဲ့ရှည်ပိတ်လျင်ပြန်လာခဲ့ပါချင်းဟူ၍သာအမြဲဆုံးတက်လေရှိပါသည်ကျွန်တော်လည်းကျောင်းပိတ်ရဲ့အတန်အတန်တို့စီကိုပြန်ပေးသည်ခါတခါအတန်ကကျောင်းပိတ်ရဲ့နီးလျင်သူစုထားသောစုဘူးကလေးကိုဖောက်၍တနိုင်သည်မြတ်လမ်းစိတ်ထောက်သေး၏
သူပို့လိုက်တော့ငွေကလေးများရောက်ရလာရင်ကျွန်တော်မှာလောကတွင်ကျွန်တော်အပေါ်တွေ့တာခင်မင်းသူမှာသူကလေးတူတာရှိတဲ့ဖြင့်သူကလေးကိုပြေး၍တွေ့ကျင်သောစိတ်များဘဝကလေးပေါ်ပေါက်လာတတ်၏ထို့ကြောင့်လျာတိကျောင်းပည့်ရတန်းအတန်းတို့စီကိုပြန်ကနှစ်လမြတ်နေလေးရှိခဲ့ပေသည်သူပြန်ရ၌ပထမနှစ်တွင်အတန်းမှာ73နှစ်အရွယ်ကျော်ကျော်ရှိပြီဖြစ်၍ဆံရည်ကလေးဘဝမှာဆံရည်သရောက်ကလေးများထားရပေပြီကျွန်ုပ်အိမ်တို့ပြန်ရောက်ပြီးနေ၌အိမ်ပေါ်မှတရတော်ပါပြည့်စင်လာတော့ကျွန်ုပ်၏အိမ်ကြီးလက်မောင်းကိုဆက်ခူရေးလိုက်ပါလာ၏အတန်ပိုးရစ်တာလာ၏လူကောင်မှလည်းပဲတိတိတသာထွား၏နေရုံများဖြင့်ပြောင်းလဲစွာပြုပေပြီညအခါ၌အိမ်ကြီးလက်မပေါ်မှကလေးတစုတို့ကျဲတူ၍ခွေးကြိုက်တယ်ဟောကြအပြေးကြသည်ကိုကြားရပေသည်ဤချိန်၌အတန်သည်ဖျားပန်းများကိုတီတန်းနှင့်တီး၍နေတတ်၏ဒုတိယနေ့တွင်အတန်15နှစ်တည်းသို့ရောက်နေကျွန်ုပ်ကြီးဘာဘာဝေ၍နေပေပြီကျွန်ုပ်အိမ်တို့ပြန်ရောက်တော့နေ၌အတန်သည်အိမ်ပေါ်မှတရောတော်ဘာပြေးဆင်းလာကကျွန်ုပ်၏လက်မှလက်ဆွဲတည်အိတ်ကိုဆွဲပြီးပါကျွန်ုပ်၏နောက်မှစကားပြောရင်းလိုက်လာချာ၏ခရိယန်ဒုနာပစ္စယမာများဝတ်တော်အင်ဂျီလက်ဝကားကားနှင့်လုံကြီးဘီအမနာများတိုက်၍ဝတ်နေပေပြီလာတာတာညာများတွင်အင်ဂျီလမ်းမှပေါ်မှပပဝရီကြီးပြည်ကြီးတာဝလငါပြန်ပါပြီကပဲဟူသောဖိုးစိန်ငိုခြင်းကိုကြားရပေသည်ဤချိန်၌အခက်အတန့်သည်တင်းတင်းထိုး၍နေတတ်ပေသည်တက်တင်းထိုး၍နေတတ်ပေသည်တတရားနှစ်တွင်အတန့်15နှစ်ကျော်၍ဖကြောင့်နေထဲတော်ဝင်လေပြီကျွန်တော်ဘာဘာကြီးကိုပင်ဥလုံးသွင်း၍အခြေခံထားရပြီဖြစ်ကျွန်တော်အိမ်တို့ပြန်ရောက်ပြီးနေ၌အတန့်သည်အိမ်ပေါက်တကားဝါမှဟောအခုကံကောင်းကြောင်းကပြန်လာပြီဟုချိုးသားကြည့်နုစွာနှုတ်ဆက်ချာ၏ပြင်းရင်ကျွန်တော်၏လက်ကလွယ်အိတ်ကိုဆွဲယူပေသည်တွက်ွက်လက်ောက်ကလေးတစ်ဖက်တစ်ခွန်းဝတ်ထား၏နားတွင်ဥတ္တဖျားသုံးဝင်ဆိုင်နဂါကလေးပန်ထား၏လဲတွင်အမစီဂျိုတကုံရွေးကြီးစေးကလောကတီးကလေးနှင့်ဆွဲထား၏နာတန်တော်ညာခမ်းများတွင်အင်းချစ်လမ်းမပေါ်မှနေ၍လှဆွေရှူယူငင်ပန်းစင်လေးပန်းစင်လေးပန်းစင်ရန်ရည်စူးမြင်မြင်သူစိတ်ကြေတကူးတဲ့နှင့်လေးဟူသောတယောမတလင်ဘင်ဂျိုတို့ဖြင့်အဆုလိုက်တီးမှုသွားကြသောအတန်များကိုကြားရပြီးတော့သည်ဤချိန်၌အတန်သည်ဖျားစင်သူကြီးတွင်စင်တစိတ်ဇာကြီးလုံးကြီးဖြင့်တချောင်းထိုးထိုး၍နေတတ်သည်ထိုသုံးနှစ်တို့သည်အတန်တို့ထံသို့ပြန်ပြီးရက်ကိုဆောင်းရသောအခါ၌တော်တော်နှင့်မကုန်နိုင်ပေလန်တို့ထံနှင့်နေရသောနှစ်လတာကာလလေးမှာကဖြုတ်ဝင်လေကုန်ရသွားလေရှိပေသည်ကျွန်ုပ်မြေတိုင်းကျောင်းမှသာမွေးပွဲအောင်၍ကျောင်းစင်ခဲ့ဤကံလျော်စွာကျွန်ုပ်နေရင်အတန့်တို့မျိုးကလေးကိုပြန်၍မရောက်စေကမယ်ထိုမျိုးနှင့် -10 ခန်းကဝါကွာသောအချမ်းမျိုးကလေးတစ်မျိုးနဲ့အလုပ်ဝင်လုပ်ရ၏သရုပ်ဓာနေ့တွင်ကျွန်ုပ်ဒီအတန့်တို့အရင်တို့သုံးကောက်ရောက်ခဲ့ဤကံတွင်ကကျွန်ုပ်မှာရှေကုတ်အလုပ်ကလေးနှင့်ဟန်ကြားပန်းကြချိနေပြီဖြစ်သောကြောင့်အတန့်အတွက်မကောဆောင်လိတ်ခွန်ရိုးခံမာဖလာလုံကြီးစသည်တို့ကိုပဲလက်ဆောင်ကလေးများယူသွားနိုင်ပြီအဲကျွန်တော်ဤကျေးဇူးရှင်များကိုလည်းဘန်ကောက်လုံကြီးအုပ်ကတော့နိုင်ခဲ့ဤကျွန်တော်အလုံးနှင့်မကင်းရမကင်းကြောင်းဖြစ်သောလောကမိတ်ဆွေများထံမှပို့သည့်ဒူးရင်မင်းကိုတို့ကိုလည်းပဲချင်းချင်းချင်းငယ်နဲ့ထဲ၍သေယူနိုင်ခဲ့ပြီဒီသမားနှစ်ကိုခုံချစုအသက်16နှစ်အရွယ်ချင်းကြီးပဲဒီထိုနေတော့တင်ကျွန်တော်ဤဆရာရင်ဖြစ်တော့မြေတိုင်းအင်စပက်တော်ကြီးပင်စီယူလိုက်တဲ့ဖြင့်သူဤနေရာ၌ကျွန်တော်မှာအဆန်းခံထားခြင်းခံရ၏တူအဖြစ်ကျွန်တော်အလွန်ပြန်ကျင်နေတော့အတန်းတို့ချင်းတို့ကိုစောပြန်နှင့်လိုက်၍ပို့လိုက်တယ်လို့ရောက်လာရပြီတော့ဒီကန်တရားဤစီမံမှုကိုကျွန်တော်ဂျေနတ်မိပြန်ပြီဒီရခင်ကအခါကလက်ပေး၍တတ်တတ်သောကန်ဆရာကြီးတောက်ခြင်းကိုကျွန်တော်မမှတ်မိသေးမမှတ်သေးပေကံတည်းပြီးကောင်းလာပါလားကိုကျင်းနိုင်ကံတရားကိုကအကောင့်ထဲမြင်ရရင်ထံ၍ဥကြခြင်းစိတ်ပေါက်၍လာမိပြန်ပြီဒီခါတော့ဖြင့်လွတ်လွတ်ကျွတ်ကျွတ်စိတ်ချမ်းချမ်းသာသာဖြစ်အောင်ကံကိုယ်တော်မြတ်ကဖန်တီးမှဖန်တီးတက်ပလီတယ်ဟုတွေးကကြည်နုနေမိ၏ကျွန်တော်ကလူတစ်လုံးတစ်လုံးအခြေတို့ရောက်ရန်တစ်ထက်သာလိုတော့ပေသည်ယခုမြေတိုင်းအင်စပက်တော်ရာတို့၌အဆန်းခံထားခြင်းခံသည်မှာ၏လေ၍ရာတို့အမြဲတမ်းရဖို့ရာအလွန်ဆုံးဆောင်ရလေတစ်နှစ်6လတာနဲ့ကြာပြီတော့မိတို့ပြေသောကြောင့်ကျွန်တော်ဤအခြေခံအန်ဆဲဆဲဖြစ်သောအခါတွင်ကျွန်ုပ်မှာမ
လျွေချက်တန်တိတန်ကြီးအတိုင်းငွေဤမာနဖြင့်ရက်ဆက်လာသောမိသားစုတစ်မျိုးလုံးကိုမျိုးပြုတ်ရန်ဒင်းတို့၏အကြောင်းစဉ်ကိုတင်ရသည်မြတ်မေးမြတ်မှတ်သားထားတာကြွက်ကိုချောင်းသောကြောင်ကဲ့သို့အနံ့ခံလာဆောင်ဆိုင်နေ၏ထဲ၌တန်ကလေး၏အကြောင်းကိုကရေးသားနေရသည်ဖြင့်ထိုနည်းများအတွင်းတွင်ကျွန်ုပ်၏လက်စားချီရန်တန်တိတန်ချက်ကြီးမှာပြီးပြပြောက်နေပြီလောဟုတန်တရားဖြစ်မိကောင်ဖြစ်ကြပေလိမ့်မည်ဒီတော့ဘုန်းနယ်ကငုံငင်းရောင်ရည်လက်တိချက်ကိုခံရ၍အဖိုးကြီးအိမ်မှပြန်ခဲ့ရတော့ခါလေရွယ်ချက်တန်တိတံကိုချခဲ့ပြီးတဲ့ညာကျွန်တော်လက်စားရှိလို့တော့ရွယ်ချက်သာရှိလက်စားရှိရင်လမ်းအခွင့်ကိုမမြင်သေးလမ်းခွင့်ပေါ်သည့်အထိကိုယ့်အခြေခိုင်ခိုင်စောင့်နိုင်မှုကလည်းလိုသေး၏ထို့ကြောင့်ပင်ထိုအခြေခိုင်မှုရဲ့အတွက်လက်ဦးစူးစမ်းခဲ့တဲ့မှာအောင်မြင်သူမိပါဖြစ်နေပေပြီအောင်မြင်သောခါ၌လက်စားရှိရင်အခွင့်လမ်းကိုပိုင်နိုင်စွာချပွေဖို့တစ်ထစ်ကြံသေး၏ထို့မှတပံပေါ်လာသောအခွင့်အလမ်းကိုဖမ်း၍လက်တွေအပြင်လက်စားချေဖို့တစ်စစ်ကြံ၏လက်စားချေပြီးရင်ဒင်းတို့တစ်မျိုးလုံးပြုတ်ပြုတ်ပြုံးကောင်အဘိုးကြီးအမွေးနှစ်ကိုကျွန်ုပ်တယောက်တည်းမြိတ်ညင်ကြီးခံစားရသောအခါမှကျွန်ုပ်သည်အောင်မြင်ခြင်းထုတ်သိသို့ရောက်မည်ဖြစ်သည်တစ်စင်ပြီးတစ်စင်ဤကဲ့သို့ကြိုးပမ်းရာလမ်းစဉ်မှာလက်ဦးကလက်စားချေလို့စိတ်သာလင်မှုန်၍နေ၍လက်စဉ်ကိုလမ်းစဉ်ကိုမမီယူရီဝေ၍နေသလိုဝိုးရိုးဝါရာဖြစ်နေ၏ထို့နောက်မြေတိုင်းကြောင်းတဲ့ရာ၌လက်စားလှလှချေနိုင်ရန်စောင့်လာသောအချင်းတွေကိုလလန်းမိလာ၏ထိုချင်းတွေကိုကူတော်ပြု၍လက်စားချေရန်အနေအရအသင့်လွန်နည်းပါဖြစ်သောအခါ၌ကျွန်ုပ်မှာစစ်ပွဲ၌တစ်ဖက်ရန်သူ၏တက်အနေထားကိုစုံစမ်းထောက်လှမ်းရသလိုကျွန်ုပ်၏ကပယံမိသားစု၏အရှိကိုလည်းစုံစမ်းထောက်လှမ်းစာပြုလိုက်ရ၏လက်ဦးပထမတွေးစုလျက်ချက်ချင်းပင်အားလုံးကိုတတ်ချင်၏တတ်ချင်စိတ်တိုင်းဓာတ်နှင့်အားလုံးခုတ်တက်လျက်လွတ်တူတို့လွတ်ပေအောင်မည်ဤသူမှမလွတ်ပဲအားလုံးပင်လက်ရင်းကိုဖြတ်နိုင်ပြီးထားတော့ကျွန်ုပ်မှစက်တိုင်တို့တက်ရမည်မလွဲပေထို့ပြင်အတိုင်းဝန်ကောင်းလာသောသူတို့ကြားတွင်ကျွန်ုပ်ပင်လျက်အရေးနှိမ့်လိုကနိုင်နိုင်ပေသည်တို့ဖြစ်လျာကျွန်ုပ်မှချက်ချင်းတက်ချင်သောစိတ်ကိုနှိမ်ခဲ့ရ၏နှိမ်ပြီးလျင်ရင်နှွေးလိုက်တာအကျိတ်ကျိတ်နာကျင်ရင်ကျွန်ုပ်ဘက်ကမြည်သည်နှင့်မြအချုံးမပေါ်နိုင်သောလက်စားချင်ဤကိုအမျိုးမျိုးကြံစားခဲ့၏ကျွန်ုပ်ပင်မှက်တပြောင်းမှအဆုံးမခံရဘဲဒင်းတို့တွေအားလုံးတည်၍ကုန်မှကျွန်ုပ်သည်အဘိုးကြီးပစ္စည်းဒုတည်ကြီးပေါ်၌စုံခွာ၍ထိုင်နိုင်တော့မည်မဟုတ်ပါလောကျွန်ုပ်ရွယ်ချက်မှာဒင်းတို့တစ်မျိုးလုံးကိုတတ်ရုံမှာကတတ်ဖို့သာမဟုတ်ဒီလိုအားလုံးပျက်စီးသည့်ပြင်ဘိုးရင်မူအားလုံးကိုလည်းကျွန်တော်တူဦးဒီခံစားကိုရွေးတည်လည်းဖြစ်ပေရာမားနှင်ကြများဆောင်းဖြင့်ကိုတက်ကိုလုံအောင်တီးဆောက်ခရပြီတော်သည်တို့တီးဆောက်နေရသည့်အတွင်းဝယ်ပဇောင်းခွေနေရာကသွေးဝါကလေးတဝါဝါကျွန်ုပ်အားအဘိုးဦးနဲ့ဒီပေါင်ပေါ်မှတွန်းချသည့်ကလေးဘဝအစွဲငုတ်စိတ်ကအစားကျွန်တော်ရည်ရွယ်ချက်တန်တိတ်တန်ကြီးကိုမမေးအခွင့်အလမ်းမပေါ်သေးတော့ကောင်းခွန်လန်းပေါ်အောင်ဆောင်းရခြင်းနဲ့ကိုယ်အခြေခိုင်မှုပြုစုနေရခြင်းဖြင့်လည်းကောင်းအချိန်ကိုကိုကျိုးကြည့်အောင်အသုံးချ၍နေခဲ့ခြင်းဖြစ်ပေသည်ကျွန်ုပ်၏ရွယ်ချက်ကြီးများအောင်မြင်စေရန်မှာအဆောင်တက်ဖို့လို၏အဆောင်တက်ခြင်းမှာအခြားမဟုတ်ကိုယ်လှုပ်လို့သောအလုပ်ကိုမလုပ်ရမီအချိန်ကိုစောင့်နေစေ၌အခြားအလုပ်တစ်ခုကိုလုပ်ရနေခြင်းပင်ဖြစ်ပေသည်ထို့ကြောင့်ကျွန်တော်၏လက်စားကြည့်လူစိတ်မှာငါးနှစ်ကြာတော့လဲစံကြီးတစ်ချမ်းများမရောပဲတွေးလေနားလေအမြင့်ပူရေခိုင်မာစွာတွေ့လေဖြစ်၏လက်စားကြည့်လို့စိတ်ဒီလက်ဦးဒေါသထွက်စဉ်ကတန်ရီပူပူနှင့်တူပဲတန်ရီမှာပူနေစဉ်လိုရာကိုပုံမှုရရသည်၏အေးခဲသာသောအခါ၌ကမြည်တို့မြလွယ်လွယ်နှင့်ပြုပြင်ဖန်တီးရင်ပဲမရနိုင်တတ်သည်ထိုနည်းတူမိခင်နှင့်လာကောင်းမောင်ငယ်အောင်လက်တီးကျကြောင်းလာကောင်းကျွန်တော်ဒေါသတွေစူဝေးရနေစဉ်အခင်မြန်ဦးဒေါနာသာကြေးအားကြေးကြောင်းတစ်ခုခုလှုပ်လိုက်လေကျွန်တော်လက်စားချီလို့စိတ်ပေါ်လိုမှပေါ်လာပြီ။ယခုကဲ့သို့သွေးတစ်ပြေးပြေးအေးလာခဲ့တဲ့နဲ့လက်စားချီလို့စိတ်ဒီလဲတန်ရီဘူးအေးရခဲ့တယ်လို့မြည်သည်နှင့်မြအခဲမကျင်နိုင်ရှိရပေဘေးကမမေ့ပေ။ဘယ်အခါမှမမေ့လက်စားလှလှရှင်းနိုင်မည်နေ့ကိုသာဆောင်ပေ။မဆောင်ရင်လည်းမဖြစ်ကြကြနနပိပိရင်ရည်ကြီးလက်စားချီရမှာမလွယ်တစ်ဆွေလုံးတစ်မျိုးလုံးကိုပြောင်းမှုစစ်ရွှေရွှေတယ်လို့တယောက်ပြီးတယောက်ဘယ်သူမှမရိပ်မိစေပဲ။အသက်တွေကိုဖြည့်ချွေရမည်မှာတာရင်မလွယ်ပြီထို့သောမိမြသင်္ကာယနာအဆွန်းအစမြမထင်ရှားရအောင်လက်ချားခြင်းနိုင်မှလည်းကျွန်ုပ်မှာအဘိုးကြီးအမွေကိုဒ
ထိုင်ခံရပင်ဖြစ်သည်ယင်းဒီနည်းဖြင့်လက်စားကျင်မှာလက်ဦးဆုံးသူတို့၏အနည်းတို့ရှင်းကပ်နိုင်မှာဖြစ်ပေမည်ပထမတစ်ချိန်၌စေတနာဖြင့်ရှင်းကပ်ကြည့်၏လက်သည်စာအကျွေးခံရ၏မကပ်နိုင်ခဲ့ယခုကတုတစ်မျိုးလုံးတတ်ဖြတ်ရန်ဆုံးဖြတ်ချက်ဖြင့်သူတို့နည်းတို့ကပ်ရမှာပို၍မလွယ်ပေလမ်းအခွင့်ကိုဖမ်းယူတတ်မှကပ်တာနေဖြစ်၏လမ်းခွင့်ကိုလည်းဆောင်ရ၏ထို့ပြင်ကျွန်ုပ်အားနဖူးတွေဒူးတွေတွေးကြစဉ်စူလျံကြသောသူတို့၏ဒေါသအချင်းအတောက်ငြင်းအောင်လည်းဆောင်ရ၏အခုအနာတက်ခိုက်တွင်စေးကျက်မထိနိုင်ပေတပန်းကျွန်ုပ်၏ကိုယ်ပိုင်ရှေကုတ်ရဖို့ကိုလည်းဆောင်ရ၏မားနှင့်ဆောင်ခဲ့ရလေသည်ဆောင်ရကြိုးကကိုယ်ပိုင်ကိုအခြေကိုရသဖြင့်ကျေနပ်လောက်၏တွေ့ရတွင်အောင်မြင်မှုအထွတ်ထိပ်တော်ကမရောက်သေးကိစ္စမရှိပါကျွန်ုပ်ကြောင်လည်းတဲ့ဟွက်တကယ်တို့တီးခံ၍ဇွဲနှင့်ဆောင်းတတ်သောအလေကိုဖူဖူလုံးလုံးကြီးရခဲ့ပြီဖြစ်ပေသည်တို့နှင့်အထက်၌စုခဲ့သည့်တိုင်ကျွန်တော်23နှစ်အရွယ်တို့ရောက်သောအခါယာယီမြေတိုင်းအင်စပက်တော်ရာတို့ဖြင့်အတန်ကလေးတို့ရှိရာနေရင်းမြို့သို့ကြံ၍ရောက်ခဲ့၏ယေရှုရှင်များနှင့်တကွတန်းတို့ဝမ်းမြောက်ဝမ်းသာရှိရနေမှာရည်၍အပြနိုင်တော်သည်ကျွန်တော်ယေရှုရှင်ကြီးတဦးဖြစ်သောမြို့ကျောင်းဆရာကြီးကမင်းကျွန်တော်သွား၍သင်္ကန်းတစုံလှူဒန်းသောအခါ၌မြို့ချောင်းဆရာတော်ကြီးကပြန်ကျွန်တော်သွား၍သင်္ကန်းတစုံလှူဒန်းသောအခါ၌အေးကံကောင်းသိုးတာနဲ့လိုက်အောင်ငယ်ငယ်ကကံမကောင်းခဲ့ပေမဲ့ငါတပြည့်ဝရိယအကျိုးကြောင့်အရှိကိုဆက်ပြီးကံကောင်းပါလိမ့်မယ်ခုလိုကိုမျိုးကိုရပြန်ပြီးမိမှုထမ်းရတဲ့လူပါအခြားသားပဲဟုမိန့်ပါသည်နေရင်မြို့ကလေးကိုကျွန်တော်ပြန်ရောက်ခဲ့သည့်၌လက်ဦးတွင်အတန်းတို့အိမ်နဲ့တဲခွန်နေရ၏။များမကြမီပင်အတန်းတို့အိမ်ရှိရင်ကျွန်ုပ်ချက်မြုပ်ရာအိမ်ကလေးမှာရှိတီးတယောက်မျိုးကိုဝယ်၍အိမ်ကလေးတစ်လုံးစောက်လျာထိုအိမ်ကလေးကိုကျွန်ုပ်ကပင်ငှားရမ်းလိုက်၏။အိမ်ကလေးပြီးသောအခါကျောင်းဆရာတော်ကိုပင်၍အိမ်တန်းမင်္ဂလာဆန်းကျွေး၍ကို့အိမ်ကို့ရာနှင့်ကြကြနနချိနေရပေတော့သည်။တပည့်ကလေးတူကိုပင်မွေးနိုင်သေး၏။ဒီအင်္ဂလိပ်နိုင်ငံရသည်မှာအတန့်တွန်းနဲ့နီးစပ်လာခြင်းစိတ်ချမ်းသာမိ၏တွေ့ရတွင်ဤအိမ်မြေယာကလေးမှာကျွန်ုပ်ဤမိခင်ကံဆိုးစွာအနှိမ့်စာရောက်ရချတော့မြေခွက်ကလေးဖြစ်နေသောကြောင့်အနာဝိဘက်သို့ထွက်လိုက်ပါကကျွန်ုပ်ဤမိခင်တိုက်တက်လာသောခြံစည်းရိုးမှဂျိန်ငါဒီကလေးများစိမ့်ရမှမှဲ့ကချွေဝါချွေရောင်ဝါ၍လာကြသည်ကိုမြင်ရလျင်ကျွန်ုပ်မှတခါတရံ၌ကံဆိုးမှမိခင်ကြီးအတွက်မျက်ရည်များပင်လဲမိတတ်ပေသည်ထိုမျက်ရည်တို့တည်ပင်လျင်ကျွန်ုပ်၏လက်စားရှည်လိုစိတ်ကိုတန်တီတတ်တန်အောင်တစ်ပင်ကိုရေလောင်း၍ပေးရသည့်ပမာဖြစ်ရ၏